ာလေးကတော့ကြာပါပြီကိုလေးမော့ကြည်တော်ရဲ့ဝိတုကိုရည်ရည်ရည်ပူးတာပဲစသဖြင့်ပေါ့ကလေးတွေရေးဆိုစသဖြင့်ပေါ့မိုးထားတဲ့အိမ်လိုမျိုးပဲပေါ့အဲအဲ့လိုစသဖြင့်ပေါ့ကလေးတွေရေးဆိုနောက်တော့ထပ်ပြီးရေးတာဟိုတော့2016လောက်ရှိတော့ပြောဒါတော့ပဲမဲ့လို့ကျွန်တော်ကဒီဥစ္စာကတော့ဘာလဲဆိုတော့ကြည်တော်ရဲ့ဝိတုဖြစ်တဲ့ပဲကြောင့်မို့လို့ဟိုဘယ်ချိန်ဘယ်ကပဲဖြစ်ဖြစ်ပေါ့လေသူကဒီတော့ဆင်းပြေးပါတယ်ဘာဖြစ်လို့ဆိုတော့ကိုတော့ရိုက်ထားပြီးမလို့လေတကယ်ခင်နဲ့လေအဝင်ဝင်သားဖြစ်သွားဒီကခင် current ဖြစ်နေတာဟာမျိုးမပါဘူးဆိုပြီးမလို့လေသူကမကြည့်လက်ဘက်ကဟာတော့အကုန်လုံးသူ့အကြီးတော်ရဲ့ဆရာကြီးတော်ရဲ့ပုံစံအတိုင်းပဲပြောတာအဲ့ဒါတော့တော့ပေးတာဟိုလေးမှာပဲကျွန်တော်ကကားရိုက်လို့ရှိရင်နောက်တော့ပြန်တော့ဟိုရုပ်ရှင်ဆိုတာကတော့ဘယ်ချိန်ပဲကာလမှာတင်ရမယ်လို့ပြောတိတ်တွက်လို့ရတာမဟုတ်ဘူးတွက်လို့ရတာမဟုတ်တဲ့အတွက်ကြောင့်မလို့အတဏ္ဏယုံတော့ဘယ်ချိန်ပဲတင်တင်ဟုတ်ကဲ့တင်တဲ့အချိန်မှာတော့ပြည်သက်တဲ့အဆင်ပြေအောင်လို့ဘုံစဉ်းစားပြတယ်ရှိပါဘူးအကြီးတော်နဲ့ကတော့အဘိုးတော်နဲ့ကသူဝိထုတွေတော့များများဝယ်ရဖြစ်တာပေါ့ဝယ်ဖြစ်တဲ့ကကျတော့သူ့သဘောသူလိုချင်တဲ့သဘောတရားလည်းဘုံလုံးသိနေတယ်နောက်မသိလို့ရှိရင်လည်းပြန်မေးတော့ပြန်မေးတဲ့တော့ဘာမှပြဿနာမရှိဘူးဟောဒီရှိတော့ဆိုတာတော့ဘာဖြစ်တော့ပေါ့လေကျွန်တော်အရင်ကစိုင်းကြတော့ရောသွားတယ်ကျွန်တော်မောဆုံးသွားတဲ့အချိန်မှာပေါ့ဘောလိုက်တတိယကသူ့ညံမဲ့ပါတာတတိယဟုတ်ကဲ့ပါပုံတရံတော့မတူပါဘူးရောပါလဲဆိုတော့ဟိုကားကလည်းဟိုကားအချိန်ခါတော့ပေါ့ဒီကားလည်းသူ့အချိန်ဒီခါနဲ့သူ့အတူတော့ဒေသအပင်းလို့ပြောကျွန်တော်ကတော့ဒီကားကိုသူ့တင်ပြီးတော့ကားနဲ့မတူအောင်လို့ပေါ့လေပုံတရံတို့တော့ပေါ်ပြပေးတာပါလေအဲ့ကြောင့်မလို့လေဒီကားရုံလေးနဲ့ခါကြရင်လာပြီးအားပြီးကြည့်ကြပါဘူး။အာမောသူနဲ့သူဘာလဲဆိုတော့သူဇက်ကောင်ကသူဒီနာမည်ပဲဖြစ်နေတော့ကြောင့်မလို့။ဟော။ဘာဖြစ်သွားလဲဆိုတော့ကျွန်တော်တို့ကကွဲသွားတာကတို့ဟိုတင်းတို့ဆိုးမြတ်သွားလို့ဘာလို့လဲမဟုတ်တော့ဘူး။တသက်တမျိုးဖြစ်သွားတဲ့အတွက်ကြောင့်မလို့။ဒါနာမည်ကတော့ဒီနာမည်ပဲပြန်သုံးတာ။အဲ့ဒါကြောင့်မလို့ဇက်ကောင်နာမည်ပြောရဲကိုကြီးကအာအဲ့လိုပြောမှာကားကဝိထုပါတယ်ဟိုဟာပုံသဏ္ဍာန်ကဟိုခြေရွာသားပဲမဟုတ်တော့ဖြစ်တဲ့ဟာမတူဘူးပေါ့လေဖြစ်တဲ့မတူဘူးဆိုတာမျိုးပဲချင်းနားမျောလဲမှာဥတော်ကပြေးလိုက်ဆိုကျွန်တော်ဘယ်လိုလုပ်လဲကျွန်တော်ကစီးရီးလို့ပါလို့ရိုက်ရတာပေါ့လေလည်းလုံးလုံးလည်းအဲ့လိုမျိုးပါရိုက်တာကားတော့ဗာလဲဆိုတော့ဟိုရင်းပေါ့လေဒီ channel တွေများလာတဲ့အခါကျတော့နိုင်ငံတကာမှာလည်းဒီလိုပဲသွားနေတာပဲ။ကိုယ်တွေကတော့နောက်ကျနေလို့မဟုတ်ဘူး။ဒါဆိုစီးရီးကလည်းစီးရီးသွားမှာ၊ရုပ်ရှင်ကလည်းရုပ်ရှင်သွားမှာ။အဲ့လိုမျိုးဟိုစီးရီးဘက်မှာကလည်းစီးရီးဟာနဲ့တူအောင်လုပ်ရတာလေ။ရုပ်ရှင်ကြောက်ရလဲတော့အချိန်နှစ်နာရီခင်းထဲမှာသွားသူစီးကြစ်ကြစ်လေးလေးနဲ့ပြရတဲ့ဟာမျိုး။ကိုယ်ကကြတော့မဟုတ်ဘူး။ဒါအပိုင်း20ဆို20အစိတ်ဆို20အဲ့လိုမျိုးသွားတာမတူဘူးပုံစံနဲ့ဟော။ကားပိုင်းညာဟောကြားတယ်ဟောပြတယ်အကြည့်ရတဲ့အချိန်ချာဘာကွာလဲဆိုဘယ်လိုပြောရမလဲဆိုတော့သူကစီးရီးကြတော့သူကဘာလဲဆိုဇိုင်ရင်ကိုတားကြီးအကြီးကိုဇိုင်ရင်အကြီးကိုပဲသူကရိုက်มาရဇိုင်ရင်အသေးကိုရိုက်လို့မရဇိုင်ရင်အသေးကြောင့်ကျွန်တော်ရုပ်ရှင်ရဒီ plot တစ်ခုလည်း main တစ်ခုပဲကိုပဲသွားလိုက်လို့ရဟောကကြောင့်အဲ့လိုမရဘူးသူကအများကြီးနဲ့ရန်ပြီးသွားมาရအကြောင်းရတစ်ခုလည်းသွားလို့မရအဲ့လိုမျိုးတော့ကွာအော်အဲ့လိုမျိုးလေမော်စတဲ့ကူကဟိုစပေါ်တဲ့ဟိုရိုက်ပြီးနေရတာပဲဘာလို့ကြောင့်ဒီလူတွေပဲရှိနေကြတဲ့ခါကျတော့ဒီရေလူတွေကပဲရိုက်ပြီးနေရမှာနှစ်ခုလုံးအဆက်ပါဘာပဲဘာလို့ဆိုဒီအလုတ်လုံးနေရင်ကျွန်တော်အဆင်ပြေနေတာဖြစ်တဲ့အတွက်ကြောင့်မလို့တော့ဘယ်ကပဲရိုက်ရိုက်အဆင်ပြေအောင်လုပ်ရအောင်ဟောကျုံတင်တဲ့ချိန်ကျလဲလာပြီးအားပြကြပါဦး